ါရှင်။ဆရာမအင်းမြတ်ခင်ရေးသားထားတဲ့တားတွက်ဖတ်တဲ့စာဆိုတဲ့စာအုပ်ကလေးကိုအပိုင်း6အနေနဲ့တစ်ဆက်ပေးပါစီရှင်။စိတ်တကူရှိတဲ့လူငယ်ကောမိုးရေရွာနေတာမို့ကျောင်းကပြန်ရောက်ချင်းလွယ်အိတ်ကိုကတော့ကမျောချပြီးရေချိုးကန်းစီတန်းပြည့်တဲ့တာကြီးရဲ့အပြုတ်မှုကြောင့်တာပေါ့ဆာကအာရပါရရည်နေတာပဲသူ့အကိုစီးသွားကျင်လုံးလို့ဖြစ်လာတဲ့ပုံကိုသူကရည်နေလေအကိုဖြစ်သူကမကြိုက်လို့လှမ်းအော်လေးနဲ့ရေချိုးကန်းထဲမှာစူးနေတာပဲအတန်နဲ့နဲ့ညင်သွားတဲ့အခါတာကြီးကရေချိုးကန်းထဲကလှမ်းအော်တယ်မေမေအေးပြောတာကြီးရေအမေပကံနေစင်းနေတာဂွေမိုးဆိုတာရှိလားအမေအမေမသိဘူးလေဝေယုံမိုးတော့သိတယ်ပေါ့ကျင်ပေါ့မှာပေါ့စားလို့ရမရတော့မသိဘူးအမေကလေအဲ့ဒါမဟုတ်ဘူးဝေးလေအမေရဲ့ဝေးမှုဝေးမှုဝေးမှာမှုပေါက်တက်လားအဲ့ဒါလေအမေဟုတ်လားအဲ့ဒါကတင်းနေသလားမြတ်စွာဘုရားတားကြီးကဘာကိုပြောနေတာပါလဲပေါ့နောက်မှသူဆိုလိုတာကိုသတိရသွားပြီးကျမရီးလိုက်ရတာကိုအားတာကြောင့်လဲရီးမိတာပါတားကြီးကလည်းရေချိုးခန်းထဲကရီးသားပေါ့စားကလည်းအပြင်ကနေအမေကစားဖို့တောင်းပြောလိုက်သေးတယ်ဆိုပြီးရီနဲ့စူညံသွားတာပဲတားကြီးအပြင်ရောက်လာမှတားကဘဲကကြားလာပြန်တယ်လေအဲ့ဒီဂွေးမိုးဆိုတာဘဲကတက်လာတာလေလို့စစ်စစ်ပေါက်ပေါက်မင်းမိတယ်မင်းလည်းမင်းရမယ်ခုချိန်တားကြီးကလူပြိုပေါ်ဝင်ခါစားအချိန်မို့မကောင်းတဲ့အရာတွေတက်မှစိုးရိမ်နေလေ။ဆရာမကပြောတာပါ။တားတို့ကိုအောက်ခံဘောင်းမီဝတ်ဖို့လဲပြောတယ်။နောက်ရှုပေါက်ပြီးရင်စေးဖို့မတန့်ရှင်းရင်မှုပေါက်တတ်တယ်တဲ့အဲ့လိုပြောတယ်။အေးကောင်းတယ်။လင်းတို့ចောင်းကယောက်ျားလေးចောင်းမိမဲ့ចောင်းဆရာကမရှိတော့ဆရာမတွေကပြောရတယ်။အိမ်ရောက်တော့ဖအေးကိုမမေးပဲမအေးကိုမေးကြတယ်။တော်တော်ကောင်းနေနော်။ဟာအမေကလည်းအစ်မမေးရမှာရှက်စရာကြီးမြတ်စွာဘုရားကျမဒီလိုအံ့ဩလိုက်မိတယ်တဲ့နေသားရဲ့အမေကိုကြမရှက်ဘူးပေါ့ဟေးဟုတ်တယ်အမေကိုကြမေးရတယ်ဘာဖြစ်လို့လဲတော့မသိဘူးတဲ့တားကြီးကပြုံးဆက်ဆက်နဲ့ဖြေတယ်ကျမတို့သားမိဖြစ်ပုံကငငေကကျမတို့သားဖလိုပါလားလို့တွေးမိပြီးအဖကိုပြေးတရရလိုက်ပါပြီတော့ကျမငငေကအမေကတော်တော်ယိုးတယ်ကျမကိုထွထွထူးထူးမဆုံးမတတ်ဘူးအဖကပဲအစုံဆုံးမပြောပြရတာတချို့မိမကိစ္စတွေကအစားအဖကပဲဆုံးမခဲ့ရတာတွေပြန်တွေးလာမိတယ်အင်းမတန့်ရှင်းရင်တော့ယောဂါတွေဘာတွေဖြစ်တတ်မှာပေါ့တာရဥပမာကွာခေါင်းမလျှော်ပဲထားရင်ကြီးတွေတက်ပေါက်တွေထသလိုနေမှာပေါ့ပါတော့တဘာဝကြအမေကအတိကြတော့မပြောတတ်ဘူးလို့ဖြေလိုက်တော့တပေါ့ဆာကအမေကလည်းဂျိုးနဲ့ခေါင်းတိုင်နဲ့လို့ပြောရတယ်လို့ပြောနေတယ်တက်နိုင်ဘူးလေသားတို့သဘောပေါက်လောက်မဲ့ဟာနဲ့နှိမ့်ပြောရတာပဲတော်သေးတာပေါ့အမေရသားကမိုးလိုကြီးများပေါက်တတ်တာလားလို့လက်ကိုသွားတာပဲဟုတ်တယ်သားလည်းသားကိုပြောလို့မိုးသာပေါက်ရင်အတော်ဆိုးမှာလို့ဟိဟိသားပေါက်စားကသူ့တွေးမိတာကိုကြီးကျဲကျဲနဲ့ပြောပြီးညီကိုနှစ်ယောက်ရင်းနေကြသေးတယ်သားနော်ဟုတ်ကဟုတ်ကတွေတငယ်ချင်းတွေအသည့်တွေကပြောရင်ရှမလုံးနဲ့အဖေကိုမပြောပြရဲရင်အမေကိုပြောပြရမယ်ကြားလား
ဒီလိုကျမစိတ်ပူရင်စောနဲ့ကြိုးပြီးပြိပင်တားဆီးသိမ့်မယ်ထင်တာကိုပြောလိုက်မိသေးတယ်အမေကြီးကန်းဝင်နေဆိုတာဘယ်လိုမျိုးလဲလူပြိုဖြစ်ရင်ကောตาก็บะโลผิดตัวมาเลยตาจีดีนี่อติอสั้นหน่วยจ้าลาดาတော့เตชาตะหลอกเป๋จม่าเลยตูอคู่สิทธิ์ဝင်ซ้าနေတယ်အရာပေါ်อခွင့်ယူပြီးဘာတွေကိုပြောဆိုဆုံးမလိုက်ရပါမလဲလို့အပြေးအလွာတွေးနေရတယ်ตาก็เลยตาတို့ယောက်ျားလေးတွေကดูပြိုဖြစ်ရင်ทูบีပြောင်းသွားတာမျိုးမဟုတ်ပါဘူးမင်းကလေးတွေသာသွေးသားတွေပြောင်းနေတာနဲ့အပူဒုက္ခတွေကြုံလာရတာ။သားတို့ကကြယောက်ျားလေးဖြစ်ရတာအဲ့ဒီတခုသိကံကောင်းတာ။နောက်သားတို့ကိုယ်တိုင်သိလာမှာပဲ။နောက်ပြီးကြီးကန်းဝင်တာမဟုတ်ပါဘူးသားရ။ကြီးကောင်ဝင်တာကိုပြောတာ။သားတို့ရင်သား။အဲနို့တွေစူးစူးလေးဖြစ်လာတာကိုပြောတာ။ဟာသားတို့ကနို့တွေစူးရမှာလား။အာမဖြစ်ချင်ဘူးတပေါ့ဆာကကောက်ခံငင်ကနဲ့အလန့်တကြားဝင်ပြောတယ်။နောက်သူ့ဟာသူရည်နေရောညီကိုနှစ်ယောက်လုံးသဘောတကျကိုရည်နေကြတယ်။ဒီအချိန်ဟာအခွင့်ကောင်းမယ်ဆိုတာကျမအတွက်အတော်သေးချာနေပြီ။အဲ့လိုပြောတာမဟုတ်ဘူးလေတပေါ့ဆာရဲ့အမေတို့မိန်းကလေးတွေလိုတော့မဖြစ်ပါဘူး။ဒါပေမဲ့ရင်အုပ်တွေဘယ်လိုပြောရမလဲရင်အောင်ကြီးတွေလေသားတို့သဘောပေါက်လားအဲ့လိုမျိုးဖြစ်ဖို့ပြောတာနောက်အတန်တွေလည်းပြောင်းအောင်ပါနှုတ်ခမ်းမွေးလေးတွေလည်းရေးရေးလေးပေါက်လာအောင်ပါဟုတ်တယ်ဟုတ်တယ်ကိုကြီးဖုံးမြက်သူဆိုရင်အရင်လိုအတန်မျိုးမဟုတ်တော့ဘူးအတန်ကအော်အော်ကြီးဖျောင်းတွေအဲ့ဒါမျိုးဆိုပြီးသူတို့နဲ့ဆုံနေကြအကိုတယောက်ရဲ့အတန်ကိုတူပြီးလုပြနေတယ်လေဟုတ်လားသူကခုကိုတန်းလားဆယ်တန်းရောက်ပြီးရီးစားတောင်ရှိတယ်တဲ့တော့အကိုရလို့တာပေါ့ဆာကသူ့အကိုကိုအဖော်ဆက်မေးရင်းအတီးပြုတ်ခိုင်းတယ်သူ့အကိုကဒါကြတေချာမပြောချင်ပုံပေါ်တယ်အင်းလို့ခေါင်းမဲညှိပြတယ်အချိန်နဲ့အခါနဲ့ဖြစ်တာတွေကိုအမေသဘောပေါက်ပါတယ်ဒါပေမဲ့သားတို့တခုတော့ပြောချင်တယ်သူ့အချိန်နဲ့သူမဟုတ်ရင်တော့မကောင်းနိုင်ဘူးသားတို့လူငယ်တွေဆိုတာအကုန်လုံးနိုင်တယ်လို့ဆိုထားတာဖတ်ဖို့တယ်အဲ့ဒီမှာကောင်းတာတွေကိုလုံမိဖို့မကောင်းတာတွေကိုရှောင်တတ်ဖို့ရှောင်နိုင်ဖို့တော့လူမယ်ကျမဒီလိုစယုံရှိသေးတယ်သားတို့နှစ်ယောက်လုံးငြိမ်သွားတယ်မျက်နှာသေးလေးတွေနဲ့ကျမကိုငြိမ်ပြီးကြည့်နေကြတယ်လေအမေရီးစားထားတဲ့အချိန်မှာထားရတယ်တဲ့လက်ထက်တဲ့အချိန်လက်ထက်ရတာပေါ့တဲ့သားတို့တငယ်ချင်းကပြောနေတာဒါတားကြီးတငယ်ချင်းကပြောတာလဲဟုတ်ချင်မှဟုတ်မယ်ကိုသားကိုလည်းစွအမွန်းတင်ပြီးမပြောပြချင်ပါဘူးဒီလိုတွေကိုသားကိုဇန်းတင်ပြောပြီးကိုသားကမိမခိုးသွားမှအငိုက်မိခံရတဲ့မိဘတွေကျမကြုံခဲ့ပူပြီလေသားကလူပြိုဖြစ်တာနဲ့ရီးစားကိုထားကိုထားရမယ်လို့ထင်နေသလားရီးစားမထားရင်တခြားဘာလုပ်ရအောင်မလဲလို့ထင်နေသလားကျမသူ့ကိုအကဲဆန်းပြီးမေ့ကြည့်မိတယ်အမေပဲပြောပြပါအမေပြောပြစရာရှိပြီမို့လားအမေဖတ်ထားတာတွေကအကြောင်းတွေနားမထောင်ရတာကြာပြီပဲကိုတဲ့ကျမဝမ်းသာလိုက်တာဒီလိုလိုလိုချင်းချင်းနားထောင်မင်းဆိုတော့ကျမစီထားတဲ့အကြောင်းအရာတွေတောက်လျှောက်ပေါ်လာပါပြီခုအရင်ဆုံးပြောပြချင်တာကတက်ငယ်မရင်းတွေဖြစ်တာသာကြားတယ်မို့လားဆိုတော့သာကခေါင်းငြိမ်ပြပြန်တယ်အဲ့ဒီတက်ငယ်မရင်းမှုတွေထဲမှာသမီးရေးစားဖြည့်ပြီးဘာမသိညာမသိငငယ်ရွယ်တွေလည်းပါတယ်နောက်ယောက်ျားလေးကအနေထိုင်မတက်လို့အထင်လွဲပြီးအကောက်ကြံခံရတာမျိုးလည်းရှိတာပဲ။ဆရာဟိလက်ရဲ့ဘာသာပြန်စာအုပ်လေ။သားများတို့အမွေဆိုတဲ့စာအုပ်ထဲမှာအောင်မြင်တဲ့ယောက်ျားတယောက်ရဲ့နောက်မှာမိမတယောက်ရှိတယ်လို့ပဲလူတွေသိကြပြီမဲ့
မအောင်မြင်တဲ့ယောက်ျားတစ်ယောက်ရဲ့နောက်မှာလဲမိမတစ်ယောက်ရှိနေတတ်တာပဲလို့ဖတ်လိုက်ရတယ်။အရင်ကအစားမတော်တလုံးအသွားမတော်တလန်းအပြောမတော်တခုဆိုတာသာရှိတဲ့အထင်အပေါင်းမတော်တယောက်ဆိုတာထည့်တင်နေ။မကောင်းတဲ့ယောက်ျားလေးမိန်းကလေးတစ်ယောက်ကြောင့်လဲဘဝနှိမ့်ကျသွားတတ်တယ်သားရဲ့။တချို့အမေတွေလိုယောက်ျားလေးပဲထောင်အပြင်တက်မရှိဘူးလို့အမေမပြောရဲဘူးသားရေ။သားတို့လူပြိုဖြစ်လာမယ်ဆိုတာနဲ့ကြီးစားထားရမယ်ဆိုတာလည်းမဟုတ်ဘူး။လူငယ်တွေမှာတော်တော်တမိုးရှိတဲ့အရေးချင်းတွေရှိတယ်လို့စာရီအများကြီးမှာဖတ်ဖို့တယ်။ဘယ်လောက်တမိုးရှိတာတွေရှိလဲဆိုခုအမေတို့နိုင်ငံလွတ်လပ်ရေးရတာကအစဥပမာတွေအများကြီးပဲသားရေ။သားတို့လိုဘာကိုမှသိချင်မသိတတ်သေးတဲ့အခါမျိုးမှာဒီကပြောတာတွေကိုယုံပြီးအပေါင်းတင်မှပြီးမလို့တင်တာတွေကိုလုံးမကိုလဲအမိဆိုးရိမ်နေ။ဒါကြောင့်အဖေကိုပြန်မပြောရဲတော့အမိကိုတော့ตาပြော့ပြတ်ရမယ်။ตาထင်တာတွေမှန်မှန်မှန်ကောင်းမကောင်းတင့်မတင့်အမိပြော့ပြတ်လို့အကြံပေးလို့ရအောင်လေ။ဟုတ်ပြီလားตา။ဟုတ်ကဲ့ပါ။ဒေချာနားထောင်ပြီးခေါင်းညိပြတယ်။ဘေးကတာပေါက်စားကပါငိမ့်ပြီးနားထောင်နေတာမို့တော်တော်လေးအဆင်ပြေသားတခါတည်းနှစ်ယောက်လုံးပြောပြလိုက်နိုင်တာမို့လေသားဆီယာမကပြောပြတယ်သားတို့ရွယ်တွေကစိတ်ကစားပြီးရီးစားတွေထားရင်ရှစ်တန်းနဲ့ရီးစားထားရင်ရှစ်တန်းမင်္ဂလာရမယ်ဆယ်တန်းမှထားရင်ဆယ်တန်းမင်္ဂလာပဲရမယ်ဆယ်တန်းအောင်ပြီးမှထားရင်ဆယ်တန်းအောင်မင်္ဂလာရမယ်တက္ကသိုလ်မှထားရင်တက္ကသိုလ်ကျောင်းသူမင်္ဂလာရမယ်။ဘွဲ့ရမှထားရင်ဘွဲ့ရမင်္ဂလာရမယ်။အလုတ်လုံးမှထားရင်အလုတ်အကိုင်းနဲ့မင်္ဂလာရနိုင်မှာပေါ့တဲ့။အတန်းမအောင်ပါမအောင်နဲ့စိတ်တွေလေးပြီးပြည့်စည်အောင်မလုပ်ကြနဲ့လို့ပြောပြတယ်အမေရဲ့။ဒါပေါ့သားရဲ့ဆရာပီမိုးနေရဲ့ပါကုံကြီးထဲမှာယောက်ျားလေးတွေအရွယ်ရောက်လာတဲ့အခါဖြစ်တတ်တဲ့သဘာဝတွေကိုရေးထားတယ်ตาติชาพัดจิအမေလည်းပြောပြအောင်လေตาနောက်တော့ဖတ်မှာပါကိုစားအုပ်သေးလေးမို့လားဟုတ်တယ်ဆရာရေးထားတဲ့အထဲကตาကိုခုပြောနေတဲ့စိတ်လေးယောက်ျားမိန်းမဓမ္မတာဖြစ်နေကြဖြစ်တတ်တဲ့ကိစ္စတွေဟာရှက်စရာမဟုတ်ပါဘူးတဲ့ဒါပေမဲ့သူတပားကိုဒုက္ခရောက်စေရင်တော့ရှက်စရာတစ်ခုဖြစ်တာပေါ့နောက်ပြီးယောက်ျားလေးတယောက်လူမျိုးပေါ့ဖြစ်ရင်ရွယ်တူတငယ်ချင်းကဖြစ်ဖြစ်တောင်းမှဖြစ်ဖြစ်အရက်ထဲမှဖြစ်ဖြစ်ဒီလိုရည်စသနာကိစ္စတွေအချစ်အကြောင်းတွေအပြင်တခြားဟာတွေပါသင်ပေးတတ်ကြတယ်တဲ့ပုံတွေပြတာစာတွေပြတာမျိုးတဲ့ဟောခုခေတ်ဆိုဖုန်းထဲကနေအကုန်ကြည့်လို့ရနေတော့ဖုန်းနဲ့ပြတာမျိုးတွေပေါ့ဒီလိုတွေကိုသားတို့သိထားပြီးရင်ရှောင်နိုင်တာပေါ့ကွာဒီလိုမျိုးကိစ္စတွေကိုတင်တဲ့သူရှိလို့တက်တက်ကိုယ့်ဟာကိုယ်ပဲရှာပြီးတက်တက်လုံးတင်ဘူးတဲ့ဒီလိုစိတ်တွေဖြစ်နေရင်ဘလုံးကန်တာမျိုးထပြေးတာမျိုးအားကစားလုပ်တာမျိုးစတဲ့ကိုယ်စိတ်ဝင်စားတဲ့အရာတွေနဲ့တွန်းလာရမှာပေါ့တဲ့လူရဲ့အသက်ဆဖြစ်တဲ့ကိစ္စမို့ဒါကိုဒီလိုအချစ်ကိစ္စတွေမှာပဲသုံးတာမဟုတ်ဘူးတဲ့။သားသိတယ်မို့လား။မိမလိုက်စားတာတို့၊နှာဘူးလို့ခေါ်တာတို့လေ။ဟုတ်သိတယ်လေအမေ။အဲ့လိုသာမိမကိစ္စပဲစုစိတ်ဝင်စားနေရင်လူငယ်တယောက်ရဲ့နှုတ်ပြမှုတွေကုန်ခန်းယုံတယ်မဟုတ်ပဲ။ယောဂါတွေလည်းရတတ်တယ်လေသားရ။စိတ်ထားတတ်တဲ့သူတွေကြတော့လေလူရောစိတ်ပါနှုတ်ပြောကြည့်လीနေကြတာသူတို့ရဲ့စိတ်တန့်ရှင်းမှုကြောင့်ပေါ့တာတချို့လူပြောကြီးတွေလေအသက်ကြီးနေတာတောင်လူငယ်လေးလူဖြစ်နေကြတာတွေမြင်ဘူးတယ်မို့လားဟာဆိုင်ဆိုင်လေးအမေရတဲ့အပေါက်စားကစက်ခနဲဝင်ပြေတယ်ဒါကသူအတော်စိတ်ဝင်တစားနားထောင်နေတဲ့ပုံပဲလို့သိရစေတယ်ကျမကရည်ပြီးဒါပေါ်ဟုတ်တာပေါ့သားပေါက်စားကထင်ရှားတဲ့သူဆိုတော့တန်းတည်တာပေါ့တခြားသူတွေလည်းရှိတာပဲပေါ့သားရဖုံဖုံတွေဆိုရင်ဒီကိစ္စနဲ့အဝေးကြီးပဲကွာ
အသက်ကြီးသည့်အထိတရားအလုပ်တွေလုပ်နိုင်တယ်။ဘာသာသနာတိုးတက်ရေးတွေလုပ်နိုင်တယ်။ဘုရားစာပေတွေလည်းအများကြီးသင်ယူနိုင်တယ်။အဲ့ဒါမျိုးတွေနမူနာကြည့်ရမှာပေါ့တာယ။သူများပြောတိုင်းယုံနေရတာမဟုတ်ဘူး။ဒီလိုသွေးသားတွေဟာမိန်းကလေးနဲ့အချစ်ကိစ္စပဲအသုံးဝင်တာမဟုတ်ဘူးလေ။ဒီလိုမဟုတ်ရင်ကိုယ်ခန္ဓာကိုယ်အတွင်းမှာလှည့်ပတ်ပြီးရောက်သွားတာမို့အများကြီးအကျိုးဖြစ်တယ်လို့ရေးထားတယ်တာယ။ဒါကြောင့်ကိုယ်စိတ်ကိုချုပ်တီးထားနိုင်တဲ့လူငယ်တယောက်ဖြစ်အောင်လေ့ကျင့်ရမယ်။မိန်းကလေးတယောက်နဲ့တွေ့တာနဲ့ကိုနှမကိုအမလို့သဘောထားနိုင်အောင်လုပ်ရမယ်။ဒါဟာစိတ်တကိုယ်တတ္တိရခြင်းတစ်မျိုးပဲလို့ဆရာပီမူနင်းကဆိုထားတာတာရဲ့။အဲ့ဒါကတော့ပိုရာပါအမေရ။တကိုယ်တတ္တိထီတော့နည်းနည်းများသွားပြီ။ဟဲ့တာရဲ့ဘယ်လိုများပြောပါလဲ။ဒီလိုတကူတတ္တိမျိုးဘယ်နှစ်ယောက်များရမယ်ထင်တယ်လဲဆရာပြောတဲ့တကူတတ္တိဆိုတာကကိုကိုကိုတမာရိခိုင်နဲ့ယောက်ျားကောင်းယောက်ျားမြတ်တယောက်နောက်တစ်ခုကငါးပါးသီလထဲကသူများသားသမီးကိုမဖျက်ဆီးဘူးဆိုတဲ့သီလကိုစောင့်ထိန်နိုင်တဲ့အကျင့်ကောင်းတဲ့ယောက်ျားတယောက်လို့ကိုကိုကိုယုံကြည်မှုအပြည့်ရှိလာတာမျိုးကိုဆိုလိုတာဖြစ်နေဒီလိုလူမျိုးကခုခေတ်ထဲအလွန်ရှားနေပြီတာယဟုတ်အဲ့ဒီလိုတော့လေဟုတ်တာပါပဲရှားတယ်ဆိုတော့တော်ယုံမလို့နိုင်ကြလို့ပေါ့နော်အမေဒါပေါ့ကိုလဲကြရင်ယောက်ျားကောင်းယောက်ျားမြတ်သူများတွေကိုအခွင့်ရေးရတိုင်းမဖျက်ဆီးတတ်ဘူးဆိုတော့ဂုံပုတ်ကိုရတဲ့လူငယ်လေးတယောက်ဖြစ်အောင်စူးစမ်းပေါ့တာယကျမစကားဆုံးတော့တားတို့နေရအောင်လုံးလူပြိုဖြစ်ရင်တခုခုပြောင်းလဲရတော့မယ်ဆိုတဲ့ဘေးစကားတွေကိုရှင်းရှင်းလင်းလင်းဖြစ်သွားပုံရတာမို့ကျမစိတ်ချမ်းသာရပါပြီ။ဘေးစကားတွေကြောင့်အကျိုးဖြစ်မဲ့လူငယ်လေးတွေလမ်းမရောက်တာမျိုးကကင်းဝေးအောင်မိဘဆွေမျိုးတွေကအချိန်မီတည်ပြီးကြိုတင်တားဆီးပေးနိုင်ကြပါစေလို့လဲစိတ်ထဲမှာတပြိုင်နက်တည်းဖြစ်ပေါ်လာမိပါတယ်။နားဆင်အားပေးခဲ့ကြတဲ့မောင်နှမများအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်။ရှင်စုတို့အပိုင်း9မှာပြန်လည်ဆုံတွေ့ကြမယ်နော်။